瓦匠来。现在了，把屁屁打进来，啊，屁子起来，但嘛，得用屁股也扒了我们嘞，得用手掌扭转一来扒嘞，得用尾，还得呢，瓦匠来，得用牛啊的尾呢，哦，还会呢，跟他讲，现在了，你把牛的尾拿来，啊，屁子的尾嘞，啊，那牛屁的，他叫现在了哈。啊，阿爹打屁股呀，妈妈都写了的啦，蛮多，蛮多。那啥那这样的，啊，啥伢子的，这个给伢的培养，对不吧？啥那伢子的，这个给伢。ดูแล้วว่าทำไมเนี่ยเจ้าดีวิสาดาเป็นพี่บาลีสิบาอีมีวันไหนมาเรียกเรียนยูเซเป็นพี่สวยบาอีเนี่ยนะสู้กันมีวันไหนก็เรียกนี่ประมาณพี่ดีเลยพี่ชินีดีฮะเป็นลูกพี่ในเรื่องสู้กันเดี๋ยวสักก็มวยอาบาพี่ลูกเขาเลยนะมีอยู่อาพี่ลาเล็กส์เจ้าดูว่าพี่มีสิริบาบีบีจะเจ้าจีนไล่ตีชาวบ้านบาลูมาเนี่ยอะพี่ลูกมาเนี่ยเอเรียสอาลีเนลูรีลูลูเย่ฟิโลโซฟีอาพี่มายาจันสาการ์เป็นพ่อเป็นมาเป็นตีอ่ะจะเจ้าจะนอนรู้หาสวยอะพี่ลูกผู้ยันมวยร้านนะก้าวหน้าลูกผู้ยันมวยร้านแต่จะอะพี่ลูกอะไรสานอะไรจังลูกมาสานจะนอนตาวันจีนละจีนละเออชาวจีนรู้เลยเออเอาไปเจ้าหน้าร้านเอาไปเนี่ยอธิษฐานเลยสิโมเสสอับขีนะฮะเอออับราสบราเซนะบราเซนเออเอาไปอับราเซนก็เจ้าหน้าไม่ใช่เนี่ยโอ้เจ้าหน้าร้านคู่ผู้ไม่ได้แล้วมาคู่ผู้ไม่ได้คู่ผู้ไม่ได้เออเอาไปคู่ผู้ไม่ได้口不为的，把他们豁然的了是。照的哟。把他们豁然的。豁然不当出了，身上的。豁然不当出了，地路好了。哎，这条路把呢是好窄的了，他妈的，那不嘛这条路啊窄的哩，豁一把他妈的，他妈的，那卸的卸的啦，卸的卸是也来高的。阿妈啊，苦尽的，苦尽的，说那个，我家家给西西的，说有钱的，没苦的，说那个，住着的八路了，妈妈又来了，哎，好了嘛啦，这天嘛，西的，我六千的是啊，我阿六千买的，是八路嘛又来了嘞，交路，交路不 ，shoplifting 说那个看呢，判断嘛说路，哎那讲，说到那个了，嘛苦尽了么？苦尽了嘞，就到了哈。叫得生气的，吃得生气的，喏，就那路哎哩哎哩，啊，亲戚我对他不如的，就那路啊，兄弟兄弟的转账，喏，啊，别个兄弟的转账，啊，谁比方没路钱呐？啊，谁没比方？没路来是咯，啊，啊。搞游戏的，哪呢？亏没事的，所以别，这都是搞油钓多的，别都白吃药多的。哪白吃药多？别落地了，晓得吧？哪搞油钱？哪搞油钱在搞？啊，没那事的，哪呢？亏没事的，别都白吃药多的。亏白吃药多的，哪白吃了，哪个没药来？我讲哪个好啥么烧的，没那么烧的。大家，就那路啊，一起的，哪呢路呢？亏没事的，别都白吃药多呢，六百吃药多呢，知道不啦？哪呢？亏钱嘛，几十也多的啦，啊，吃泡些嘛路，啊，一起的所以，啊，亏了六百不到不，哪呢？到嘛嘛不，啊，一不到不，那一不到不，六百多块飘飘，没六百飘飘，那你六百吃药多，收入大家咯，就那路把你来收啊。
လူဟာအပြစ်လို့တဲ့အမျိုးဖြစ်တယ်နော်နော်ကျွန်တော်တို့ကလိမ့်လက်လိမ့်ပြောဖို့မွေးလာလားမပြောဖို့မွေးလာလားဒါကြောင့်လိမ့်ပါလားကျွန်တော်တို့လိမ့်နေမူတာမပါလိမ့်ကမချောဘူးတဲ့နော်အဲ့ဒါမပြောလေတဲ့လားမူတာမပါလိမ့်ကမချောဆိုတာပါလေလိမ့်ပါပဲစီဘီလိမ့်မှာပဲအစီအစီရဲ့ဥပမာဘယ်လိုလိမ့်ရလဲကျွန်တော်လူတယောက်ကျွန်တော်တို့အိတ်တိတ်မှာဝင်သွားတယ်သူတို့ထမင်းစားနေလို့တဲ့ကြုံတယ်အိရှင်တွေကဘယ်လိုပြောလိုက်လဲတော့ဟာဆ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 ာအဲ့ဒါလိမ့်လာလားဟိုအတီပြောတာလားဟာ It's depend on defense on defense on ဒါပေကျွန်တော်မြန်မာထုံးစံလေးကဆိုလူတိုင်းကိုတစိမ့်တဲ့ပြည့်ပြည့်ပါပဲပြည့်ချင်တယ်ပြောမပြောလားပြောတယ်တကယ်ခေါ်တာလားတကယ်မခေါ်ခြင်းဘူးဒါဘာလို့ပြောလာလဲအဲ့ဒါရင်ကြီးဖို့အဲ့ဒါလို့မခေါ်လဲရင်ကြီးဖို့လို့ခေါ်တယ်ဟုတ်ပြီဒါအဲ့ဒါရမယ်တိတယ်လေသူလည်းအေးစားပြပါဘီရှင်ဒီဒုက္ခရောက်မလားဒုက္ခရောက်မှာသမင်းကလောက်တာမဟုတ်ဘူးအဲ့တော့အရှင်ကလည်းလိမ့်တယ်ဧည့်သည်ကလည်းလိမ့်တယ်တယောက်စလုံးလိမ့်ကြတယ်အဲ့ဒါမှအစီအပြေလားအရှင်ကလည်းမခေါ်ဘူးဆိုရင်ဧည့်သည်ကပြောပြောလို့ဆိုလို့မကုန်တော့ဘူးတသက်လုံးပြောတော့ပါအေးတို့ထဟောငါလာတော့တဲ့ခါမှာခေါ်တော့မခေါ်ဘူးလေဟုတ်တော့မလားအေးနောက်ဧည့်သည်ကစဝင်စားလိုက်ဟောဘယ်မှာတော့ပါစားလာနေဆိုတစင်းကြီးရောတော့လားအဲ့လိုစဝေစားလိုက်လေဆိုရင်အရှင်ကြီးကပြောလို့မဟုတ်လားမကောဘူးသူပြန်သွားတာနဲ့တစ်ခါနဲ့အမိုက်နဲ့မသိဘူးတစ်ခါနဲ့အရှက်လည်းမရှိဘူးလို့ပြောတော့မှာအဲ့ဒါကြောင့်လူတွေဟာဆိုရင်အမှန်ကယဉ်ကျေးတယ်ဆိုတဲ့စာတွေကအများဆုံးကဘာဖြစ်နေတာလဲလေးလားထဲစားတယ်အဲ့ဒါကိုယဉ်ကျေးတယ်လို့ခေါ်တာကျွန်တော်ကဟုတ်တယ်နော်အဲအဲ့ဒါကျွန်တော်တို့ကောင်းတယ်ဆိုတဲ့စာရီဟာမှုတာနေပဲအတက်အတီးနဲ့လုပ်မယ်အတက်ပဲကျွန်တော်တို့ဆက်စာကြမယ်ဆိုရင်ဒီလိုဖြစ်မှာလေအဟုတ်မှာတိုင်းပြောမှာစေဟာညာဖြစ်ကြမှာဒုက္ခရောက်ပေါ့မှာနော်အဲ့ဒါကြောင့်တော်များအိမ်မှာသမင်းစားတဲ့ခါမှာလဲကောင်းတယ်ကောင်းတယ်လို့ပြောထုံးစာရှိတယ်လားမကောင်းဘူးလို့ပြောထုံးစာရှိတယ်ဘယ်တော့မှာရှင်ဒီချက်တဲ့စာတော့မစားနိုင်ရင်လည်းဘယ်လိုပြောရမလဲ။ကောင်းတယ်ကောင်းတယ်လို့ပြောကြလား။ပြောတယ်။ပြောကြတယ်။အဲ့ဒါထုံးစာ။နော်။အဲ့ဒါကြောင့်ကျွန်တော်တို့နေ့တိုင်းလိမ့်သလား။တစ်ခါတလေမှလိမ့်တာလား။နေ့တိုင်းလိမ့်တယ်။နေ့တိုင်းလိမ့်တယ်။မာလို့မခေါ်တာတော့စကားကတော့တူလို့ချင်းခေါ်လို့ရတယ်။ဟုတ်နော်။ဖုန်းခေါ်ခေါ်တာတော့မလေး။အရေးကြီးတယ်။ကိုကအရင်ချစ်တယ်ဘောလေအရာခင်းတယ်ဆိုတော့အချိန်ရလားညတယ်တိတ်မခင်းတဲ့ခါကျတော့ဘာလို့နေလဲမအားလို့တော့တိတဲ့တိုင်းနဲ့ breaker ဆိုတာအဲ့လိုပဲလုံးသွဲချပါတယ်ဂျာတဲ့တစ်ဖက်ကလည်းဟုတ်ပါရဲ့တူအဲ့ဒါကြောင့်ကျွန်တော်တို့ဟာနေ့တိုင်းနေနေရဆိုတော့အဲ့ဒါအချင်းလက်ပါလားပါဒါဆိုမြို့ပေါ်လူတွေကပိုလင်တတ်တလားတော့လူတွေကပိုလင်တတ်တလားဘယ်တော့ပိုရင်ကြီးတယ်လို့ပြောတယ်ကျွန်တော်တို့ကမြို့သားလားတော့သားလားမြို့သားဒါဆိုဘယ်တော့ပိုလင်လာလဲမြို့သားပိုရင်ကြီးတဲ့လူတွေကဘာဖြစ်လာလဲပိုလင်နေအဲ့ဒါပါပဲလိမ့်တာညာတာများနေလေအဲ့ဒါကိုရင်ကြီးဖို့လို့ခေါ်တယ်ရင်ကြီးတယ်လို့ခေါ်တယ်နော်အကောင်လုံးအတူအရောင်နေလေလေစိတ်แท้ရှိတဲ့အတိုင်းဘာမှမလုပ်တာကိုရင်ကျေတယ်လို့ခေါ်တယ်။ဒေါ်သားကစိတ်แท้ရှိတဲ့နဲ့ဘုံဘုံပြောင်းလိုက်တယ်။အာကောင်လုံးနေပြန်တယ်အဲ့ဒါကိုပါခေါ်တယ်။လူရိုင်းဟုတ်တော့လား။မရင်ကျေတယ်လို့ပဲကျွန်တော်ပြောတယ်လေ။ဒါကြောင့်ကျွန်တော်တို့အကောင်လုံးပြောင်းပြန်ဖြစ်ကုန်တယ်နော်။ဒါကြောင့်ခရစ်တော်ဟာရင်ကျေသလားမရင်ကျေဘူးလား။အချင်းမွေဆိုမျိုးလို့ခေါ်လိုက်တယ်လေ။အဲ့လိုဆိုဖိုက်ရ
Loka kanji. Loka nama tele ma pare. Loka nama le pare. Loka kanji le te ma chandra uche me. Chano ma te te ma suye. Chano ma te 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 lai. Kanji tong te ma ga usa te te. Sorry, mate kanji tong ange usa le jia, ange kune ka ne. Mate kanji tong ange kune ka ne jia. Parishin ne zaru ke amyaru di prasangu khan konga la cha di ko yohan li mien le chen mwe su miu ro yau do to be ran ma yi toa sen konga be lu di te do ko tari pri li tani di ma yohan li prasang yohan ne di usa ka lo le ya prasang khan ko ya ni chua la yau la cha le eri lo le ko me lo si chu ro ma nong sa cha le a chen mwe su miu ro